လေးတွေကိုဂတိပေးပြီးလို့ရှိရင်တကယ်ရောလုပ်ပေးဖြစ်ရဲ့လားကျမတို့မိဘတွေပေါ့နော်ခလေးကိုတခုခုလေးကိုကလှုပ်စေခြင်းတဲ့အချိန်မှာဆွဲဆောင်ပြီးတော့ပြောတတ်တဲ့စကားလေးတွေရှိတယ်ဒီချက်အဲ့ဒါပြောပြမယ်ခလေးကိုထမင်းစားစီခြင်းနဲ့နော်ထမင်းမစားဘူးအဲ့ကြရင်ဘာပြောလဲဆိုတော့တာထမင်းကုန်အောင်စားထမင်းကုန်သွားရင်မမေကရေကစားဝယ်ကျွေးမယ်ရေချိုးစီခြင်းနဲ့ဆိုပါစို့ဒါရေမြ мян ချိုးရေချိုးပြီးရင်ဝေစားတစ်တင်လဲပြီးရင်မမေတို့ကဖျားသွားမှာအဲ့တော့ဒါရေအရင်ချိုးလိုက်ဒီလိုမျိုးလေကျမငငယ်ရဆိုလဲဒါမျိုးခဏခဏကြုံဘူးတယ်စာရေးလိုက်ပါအောင်ဒီစာတစ်မျက်နှာပြီးသွားတဲ့ခါကျရင်သမီးကြည့်ခြင်းနဲ့ကြောင်နဲ့ကြော့ကိုပြမယ်တကယ်ကြတော့မီးမလာအောင်ကျမလည်းမကြည့်ရအောင်နောက်တစ်ခုကကြတော့အတန်းထဲမှာအေးရတယ်ဆိုရင်ဟွာဝယ်ပေးမယ်ဒီဟာဝယ်ပေးမယ်ဆိုပြီးတော့မတီနိုင်တဲ့ဂတိတွေပေါ့နော်ပြောဖြစ်ကြမယ်လို့ထင်ပါတယ်ဆိုတော့ဒီလိုမျိုးတွေပြောတဲ့အချိန်တိုင်းမှာကလေးစီမှာဖြစ်သွားနိုင်ခြေရှိတဲ့စိတ်ပိုင်းဆိုင်ရာဆိုးကျိုးတွေအများကြီးရှိတယ်အဲ့ဒီနေရာမှာအဓိကကြတဲ့၃ခုအကြောင်းကိုဒီနေ့ကျွန်မပြောပြပါမယ်နံပါတ်1ကကြတော့ trust ပျောက်သွားတာယုံကြည်မှုပေါ့နော်ဝယ်ပေးမှလည်းမဟုတ်ဘူးမလုပ်တော့ဘူးစာရေးပြီးလို့ရှိရင်ဟိုလိုက်ပို့မယ်လို့ပြောတယ်ဒီလိုက်ပို့မယ်လို့ပြောတယ်တကယ်တမ်းကလိုက်ပို့တာမှမဟုတ်တာပဲဘာလို့ရေးနေရအောင်မှလဲကလေးရဲ့စိတ်ထဲမှာအဲ့လိုဖြစ်သွားတယ်အဲ့ဒီတော့ဘာဖြစ်နိုင်လဲဆိုတော့မိဘအပေါ်မှာထားတဲ့သူ့ရဲ့ယုံကြည်မှုကအဲ့ဒီမှာပျောက်သွားပြီနံပါတ်1 trust ပျောက်တာပါနံပါတ်2ကကြတော့ကလေးရဲ့ emotional security ဘိုင်းကိုတွားပြီးတော့ထိခိုက်ပါတယ်ကျမတို့ကလေးတွေကို EQ ကောင်းစေခြင်းနဲ့ EQ ကောင်းစေခြင်းနဲ့လို့ပြောရဲဆိုရင်ကိုကမိဘနေရာကနေပြီးတော့ပေးထားရင်ပေးထားတဲ့ဂတိကိုတီးရပါမယ်ဆိုခဲစီမြဲစီဆိုတဲ့စကားရှိတယ်ဟုတ်တယ်ဟုတ်ဆိုတော့အဲ့ချိန်မှာကိုပြောတဲ့ဂတိကိုမတီးနိုင်ဘူးလုပ်ပေးမယ်လို့ပြောပြီးတော့မလုပ်ပေးတဲ့အချိန်တိုင်းမှာကလေးအနေနဲ့ကြတော့ emotional security ဘိုင်းအများကြီးထိခိုက်တယ်ဘာလို့မလုပ်ပေးရလဲငါဘာမှားနေလို့လဲစူးစမ်းအထောက်မှုကဒီလောက်ထိအောင်မှမလုံလောက်ဘူးလားငါမှဘာချိုးရင်းချက်ရှိလို့မမေရထားအောင်မလုပ်ပေးရတာလဲဆိုတော့အတွေးမျိုးတွေသူ့ရဲ့မသိတဲ့အဲ့ဒီ unconscious mind လို့ခေါ်တဲ့မသိစိတ်ထဲမှာတိတ်ကလေးစိတ်ပြီးတော့ဝင်သွားနိုင်ပါတယ်။နောက်ဆုံးတစ်ခုကကြတော့ကိုယ်တိုင်လည်းတစ်ချိန်မှာဂတိမတီရဲ့လူကြီးဖြစ်လာနိုင်စေပါတယ်။ဘာလို့လဲဆိုတော့မိဘတွေက role model လေသူ့ရှေ့မှာရှိနေတဲ့မိဘတွေကဂတိမတီရဲ့မိဘတွေဖြစ်လာတဲ့အချိန်မှာသူကိုယ်တိုင်လည်းဂတိဆိုတာတီးစရာမလိုဘူးဆိုတဲ့ဟာကိုကျမတို့ကသွယ်ဝိုက်တဲ့နီလန်နဲ့ကလေးကိုသင်ပေးလိုက်တယ်လို့ဖြစ်စေတယ်။အဲ့တော့ကြောင့်မို့လို့ဂတိဆိုတာပေးပြီးရင်ဖောက်လို့ရတယ်ကိစ္စမရှိဘူးဆိုတဲ့ဟာမျိုးကလေးကိုသင်ပေးလိုက်တယ်လို့ဖြစ်တဲ့အတွက်ကြောင့်မို့လို့တစ်ချိန်မှာသူဒီလည်းပဲဂတိပေးပြီးရင်မတီလဲရတယ်ဘာမှမဖြစ်ဘူးဆိုတဲ့ mindset မျိုးဝင်သွားစေနိုင်ပါတယ်တကယ်တမ်းကျမတို့ကဘာလုပ်ပေးရမလဲဆိုရင်ကလေးကိုကဂတိပေးပြီးအကြောင်းပေါ့နော်ဂတိမတီနိုင်ဘူးဆိုလို့ရှိရင်လိုက်ပို့မယ်လို့ပြောထားပြီးတော့ဒီနေ့အကြောင်းတစ်ခုကြောင့်လိုက်မပို့ပေးဖြစ်ဘူးဝယ်ပေးမယ်လို့ပြောထားပြီးတော့အကြောင်းတစ်ခုကြောင့်မဝယ်ပေးဖြစ်ဘူးဆိုလို့ရှိရင်နံပါတ်1ကလေးကို sorry တေချာပြောပေးပါနောက်တစ်ခုကရှင်းပြပါဒီနှစ်ခုပဲကျမတို့လုပ်ပေးဖို့လိုတယ် it's very simple ဒါပေမဲ့အဲ့နှစ်ခုကိုပဲမလုပ်နိုင်လို့တိုင်နေပတ်နေကြတာပေါ့နော် sorry ပြောပါဒါရေးဒီနေ့မမေကတော့ဒီကိစ္စလေးရှိသွားလို့ဒါလေးကိုလိုက်မပို့ပေးဖြစ်ဘူးပြီးရင်ဘယ်နေ့မှပြန်လိုက်ပို့ပေးမယ်ဆိုတဲ့ဟာလေးဒါပြောပြလိုက်ပါကလေးတွေကစောင့်နိုင်ပါတယ်ဆိုတော့ဒါလေးကိုတစ်ချက်ကျမဒီနေရာကနေ remind လေးလုပ်ချင်ပါတယ်ဒီလိုကိစ္စမျိုးလေးတွေရှိရဲအခုကိုစီမှာအလားတန်တူတဲ့ကိစ္စမျိုးလေးတွေကြုံနေရတယ်ဆိုရင်လည်းဒီချက်ကို comment မှာမေးခဲ့ပေးလို့ရပါတယ်ကျမကဒီချက်ခင်မှာရှင်နောက်ထပ်ဗီဒီယိုလေးမှာပြန်တွေ့ကြရအောင်ပါ